အားလုံးပဲမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရဲချန်ပီယံပရိသတ်တွေအားလုံးမင်္ဂလာပါ2023တနှစ်တာအတွင်းကတော့အကုန်ဆုံးမိုးကရပ်ပိုင်းပဲလူတော့တဲ့အချိန်မှာအခုလောလောဆယ်မှာ2023ပြိုင်ပွဲအတွက်တကယ့်ကိုစိတ်ဝင်စားစရာတွေအများကြီးရှိတယ်ဒီ2023မှာဆိုရင်အခုနာမည်ကျော်စူပါစတာတိုက်စစ်မှု၄ယောက်ကသွင်းကူ50နဲ့50အထက်ကိုကိုယ်စီရရှိထားပြီးတော့2023ကုန်ဆုံးချိန်မှာဘယ်သူဂိုးများဆုံးသွင်းနိုင်မလဲဆိုပြီးတော့အားလုံးစိတ်ဝင်စားနေကြတယ်အဓိကတော့2023ရဲ့ဂိုးများဆုံးသွင်းနိုင်သူကသူတို့စုနှစ်စုရနိုင်တယ်ဗျအဲ့ဒါကဘာလဲဆိုတော့ IWAF လို့ခေါ်တဲ့နိုင်ငံတကာဘောလုံးဖွဲ့ချုပ်ဖွဲ့စည်းဖြစ်တဲ့ IFFHS ကရှိတဲ့တနစ်တာရဲ့ဂိုးများဆုံးသွင်းတဲ့တိုက်တင်နဲ့ပြီးတော့မှ Diego Armando Maradona ရဲ့2023 Global Soccer Award ဆိုတဲ့ဆုပေါ်လေအဲ့ဒါကလည်း Maradona အမည်နဲ့ချီးမင်းတဲ့ဆုဖြစ်တယ်အဲ့ဆုနှစ်ဆုက2023အတွက်ဂိုးများဆုံးသွင်းတဲ့ဆုကရနိုင်မဲ့အချိန်မှာ Kylian Mbappe ရဲ့ Erlen Haaland ရဲ့ Cristiano Ronaldo နဲ့ Harry Kane တို့၄ယောက်ရှိတယ်အခုလောလောဆယ်မှာအင်္ဂါနဲ့ဘရူနေဒီမှာပြည်သစ်လီဝမ်နဲ့ဘွန်ဒစ်စလီဂါပွဲစဉ်တွေပြီးဆုံးသွားတဲ့အတွက်ကြောင့်ခီလီယန်အမ်ဘပ်ပေရဲ့ဟာရီကိန်းတို့နှစ်ယောက်စလုံးက2023အတွက်ပွဲစဉ်တွေအားလုံးကိုကန်ပြီးသွားပြီအခုဆိုရင်ဂျာမနီမှာဘွန်ဒစ်စလီဂါကဆောင်းရသည့် break နားသွားပြီပြည်သစ်ကလည်းဆောင်းရသည့် break နားပြီသူတို့နှစ်ယောက်စလုံးကအကုန်နားသွားတဲ့အချိန်မှာလက်ကျန်မှာခရစ်စတီယာနိုရော်နယ်ဒိုနဲ့တစ်ဖက်ကအယ်လင်ဟာလန်တစ်ယောက်ပဲကျန်တယ်ဆိုတော့အခုလောလောဆယ်ဘရူနိညမှာပြည်သစ်လီဝမ်မှာအမ်ဘပ်ပေက 3-1 နဲ့သူတို့နိုင်တဲ့ပွဲစဉ်မှာအမ်ဘပ်ပေကတစ်ယောက်တည်းနှစ်ဂိုးသွင်းပြီးတော့ဒီနေ့ပြည်သစ်လီဂူပွဲ16ပွဲမှာသူ18ဂိုးသွင်းတယ်အဲ့ဒါအပြင်ကိုသူက2023မှာသူ့ရဲ့သွင်းဂိုးဟာစုစုပေါင်း52ဂိုးတိရှိခဲ့တယ်ဆိုတော့ဒါကအမ်ဘပ်ပေကနောက်ဆုံး2ပွဲမှာ3ဂိုးတိသွင်းနိုင်ခဲ့ပြီးတော့52ဂိုးနဲ့ထိပ်ဆုံးကိုတက်လာတယ်ဟာရီကိန်းကလည်းဝိုးစ်ဘက်အဝေးကွင်းမှာအဝေးကြီးကလှလှပပကန်သွင်းတဲ့သွင်းကိုအပါဝင်သူ့ရဲ့သွင်းကိုကလည်း52ဂိုးတိရှိလာတယ်ကိန်းကပြီးခဲ့တဲ့ပွဲစဉ်တုန်းက2ဂိုးသွင်းလို့49ကနေ51အခုဒီပွဲမှာတကူထပ်သွင်းတဲ့အတွက်အကြောင်းဟာရီကိန်းက52ဂိုးဖြစ်သွားတယ်ဆိုတော့ဟာရီကိန်းနဲ့အမ်ဘပ်ပေက2023ကို52ဂိုးစီနဲ့ထိုင်ဖြစ်ပြီးတော့ဦးဆောင်လည်းရှိတယ်ဒီနေရာမှာ2023တွက်ရွှေဖနက်စုရနိုင်မယ်ခွင့်ရေးရနိုင်မယ်ဂိုးများဆုံးရနိုင်မယ်အခွင့်အရေးကိုမျှော်လင့်လို့ရတဲ့သူ2ယောက်ရှိတယ်ခုနပြောတဲ့အချိန်မှာခီလီယန်အမ်ဘပ်ပေနဲ့ဟာရီကိန်းကိုကျော်ဖြတ်နိုင်တာပဲဖြစ်ဖြစ်တူညီနိုင်တဲ့စံချိန်ပဲဖြစ်ဖြစ်ခွင့်ရေးရှိသူကအယ်လင်ဟာလန်နဲ့ခရစ်စတီယာနိုရော်နယ်ဒိုပါခရစ်စတီယာနိုရော်နယ်ဒိုကအခုလက်ရှိမှာသွင်းကူ50သွင်းထားတယ်။အယ်လင်ဟာလန်ကလည်းသွင်းကူ50သွင်းထားတယ်။ဒါပေမဲ့ဒီနှစ်ယောက်ကြားမှာအယ်လင်ဟာလန်ကအခုလောလောဆယ်မှာ injury ဖြစ်နေပြီးတော့ခရစ်စတီယာနိုရော်နယ်ဒိုကတော့ပွဲအရေးတွက်အပြင်3ပွဲကစားရဖို့ရှိတယ်။ဆိုတော့ဟာလန်ကလက်ကျန်မှာတကယ်ဆို3ပွဲရှိတာပေါ့လေ။3ပွဲမှာတကယ်တော့ဟာလန်ကတကယ်တော့ခုနောက်ပိုင်းမှာ Crystal Palace နဲ့ပွဲလည်းမကစားရဘူး။ Sheffield United နဲ့ပွဲလည်းမကစားရဘူး။ပြီးတော့မှအခုနောက်ဆုံးကစားခဲ့တဲ့ Semi-final ပွဲလည်းမကစားဟာလန်ကအခု3ပွဲရှိပြီဗျာ။တိုင်ရာကြောင့်မပါတဲ့အချိန်မှာအယ်လင်ဟာလန်နဲ့ရော်နယ်ဒိုကအမ်ဘပ်ပေနဲ့ဟာရီကိန်းရဲ့ဆန်ချိန်ကိုတူနိုင်ဖို့ချိုးနိုင်ဖို့အခွင့်အရေးရှိတယ်။ရော်နယ်ဒိုကတော့အနာဆာရဲ့လီပြိုင်ပွဲ3ပွဲတိတိကံဖို့ရှိပြီးတော့ဟာလန်ကကမ္ဘာကလပ်ပြိုင်ပွဲရဲ့ဘလူပွဲအပါအဝင်ပရီးမီးယားလိလက်ကျန်2ပွဲရှိတယ်။ဆိုတော့အခုလောလောဆယ်မှာ report တွေရအယ်လင်ဟာလန်ကဘလူပွဲကမ္ဘာကလပ်ပြိုင်ပွဲရဲ့ Fluminense ပွဲကိုတိုင်ရာကြောင့်သူပါဖို့မသေးချဘူးလို့ဖော်ပြထားတဲ့အတွက်ကြောင့်သူပြန်ပါနိုင်မဲ့အခွင့်အရေးကပရီးမီးယားလိဂ်ပွဲစဉ်ပဲဖြစ်မယ်။ဆိုတော့အယ်လင်ဟာလန်ဖြစ်နိုင်ခြေရှိတဲ့ပရီးမီးယားလိဂ်ပွဲစဉ်ကအခုလောလောဆယ်မှာဒီဇင်ဘာ29ရက်နေ့ Everton ရဲ့ Goodison Park အဝေးကွင်းနဲ့နောက်တစ်ခုကတော့ဒီဇင်ဘာ30ရက်နေ့မှာ Sheffield United ကိုအိမ်ကွင်းမှာကံမဲ့2ပွဲအယ်လင်ဟာလန်ကပါနိုင်မဲ့အခွင့်ရှိတယ်။ဘာကြောင့်လဲဆိုတော့အခုတောက်ကြနေမှာကံမဲ့ Fluminense ပွဲကဟာလန်တို့အရန်ကိုဆောလွန်တယ်လို့သတင်းတွေမှာဖော်ပြတဲ့အတွက်ဟာလန်က3ပွဲရှိတာမှမမေပါနိုင်ကြီးရှိတဲ့ပွဲက2ပွဲအဲ့ဒါတော့မသေးကြဘူးနော်သူ့တန်ရဘလောက်ထိကောင်းလဲဘလောက်ထိ fit ဖြစ်မလဲပုံမူတည်ပြီးတော့မန်စီးတီးကလည်းသူ့ကိုတတိထားပြီးသုံးနိုင်တယ်နောက်တစ်ခုကခရစ်စတီယာနိုရော်နယ်ဒိုပေါ့လေခရစ်စတီယာနိုရော်နယ်ဒိုကအခုလက်ရှိမှာအနာဆာရဲ့ပွဲစဉ်ပေါ့လေလောလောဆယ်မှာခရစ်စတီယာနိုရော်နယ်ဒိုကအနာဆာပွဲစဉ်ကိုစုစုပေါင်း3ပွဲကျန်တယ်ရော်နယ်ဒိုကအခုလက်ရှိမှာအနာဆာပွဲစဉ်ကဒီဇင်ဘာ22ရက်နေ့ပေါ့လေဒီဇင်ဘာ22ရက်နေ့မှာကံမဲ့ပွဲစဉ် 85 အသင်းပေါ့လေစတီဗင်ဂျယ်ရတ်ရဲ့အသင်းကိုသူတို့ကအိမ်ကွင်းမှာကံရမဲ့ပွဲစဉ်ရဲ့ပြီးတာနဲ့လက်ရှိဆိုဒီပရိုလီရဲ့ချန်ပီယံဖြစ်တဲ့အဟီတီရဲ့အသင်းကိုကရင်ဘန်ဇီမာတို့အန်ဂိုလိုကန်တီတို့ဖာဘီညိုတို့ရဲ့အသင်းကိုအဝေးကွင်းသွားကြရမဲ့ပွဲရဲ့ပြီးတော့မှဒီဇင်ဘာ30ရက်နေ့မှာဒီ sorry league ရဲ့အဆင့်လေးမှာရှိနေတဲ့အတာဝန်ဆိုတဲ့အသင်းရဲ့အဝေးကွင်းသွားကြရမဲ့ပွဲဆိုတော့ရော်နယ်ဒိုက
Ingwin the boy, a week when the boy she did. The boy got Jerry a thing go, Ingwin my ekayame. Now the way got Banzimaru Angulo Candido a thing go, a week when eh. Now Eta Wonsure a thing go, a week when Tomway. So Ronaldo Dwat, Twingo, Nasa Nakugo Chobo, Quinye, Tomway she did. The Paka, Ellen Halanga, the guest with Tomway she be made Taya Pietanajo, Kabakla Piaway, Pulwego, Panama Mobu. Tajo Ellen Halanga. Premier League today, Everton here could see back week when there Sheffield United go in way. Kelo Halanga fit it as we Sheffield United will play hard to let things go to in there. Ronaldo Dwale, Jerry Puega, Tatro Ligo, Kuye Kaun and Jerry at Dinga Patama Chodunga, and Asago Nine Tara Pite. So Natal Nasato, Badu Toku Sula Pimnesro, Harry Ganga, Nasan and Nako, and Babiga, Nasan and Nako, Harry Gaysu in Buddhist Ligamba. Nasetaku twin tabido, and Babiga Pidi Liwamba, Sashiku twin tare, the Chenema, Ellen Halanga, Primarily Masaligu twin tabido, Leshi Nitaya twingu ngase, Cristiano de Ruga, Sodi Lima, Sachauku twin tabido, twingu ngase, Soro twingu ngase and Naku Pite, and Babi ne, Hurricane Yes and Jingo, Ronadune Halandu Chunaimla, Namamushi Mashpianaimla, Natownasatone Dwa. Gumia song to me duga, don't say superstar Ronaduga, Kuigo account so a don't chanimla. Ronaduga, don't go nazi and nazi attack go to Gazama for my shitty jagabi, DJ bow into shitty yatabibi. So DJ Madun in a clearly out here usanemla, don't wear do to a queen she there, Halanga or don't wear so we may tanga jow. Napuego with Miolino Yabido, who Zama Neogaro, Sauyati, Sonta Tabi Pide, be that the blooming jali, Kuma Mawaya, Machapijaba, along Jizitamari.